ကျေးဇူးတော်ရှင်ဆရာတော်ရှင်တမက်တီပြယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကတိ1384ခုနှစ်တဇောင်မုံလပြည့်ကျော်ရှိရက်ခရစ်နှစ်2022ခုနှစ်နိုဝင်ဘာလ15ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ခြင်းများပြုကြသောနိုဝင်ဘာ30ရက်နေ့တွင်ကြားရောက်မည်မွေးနေ့အထိမ်းအမှတ်ဖြင့်နဖတ်အဖို့အဖွားများနှင့်မိဘများမှုထား၍ကိုသူရိန်ထွန်းမွေးနေ့အစိမ်ယူခေါ်ပရိတိမိသားစုနှစ်ဖက်သောဖခင်ကြီးနှစ်ဖက်သောဖခင်များဖြစ်ကြသောဥလမောင်ဥခင်မောင်တန်ခင်ပွန်းပြုသူဥအောင်နိုင်ဥတော်အေးစု၏နှစ်ဖက်သောမိခင်များဖြစ်ကြသောဒေါ်ကီတီဒေါ်တန်မြင့်တော်မှထား၍ဒေါ်အေးမူသားကိုအောင်ကျော်မြင့်တမီမန်နှင်းွှန်းလဲဦးနှင့်ဒေါ်ဝင်းဝင်းအေးမိသားစုကွယ်လွန်သူဥတန်းဦးဒေါ်မြင့်တန်းမိသားစုရန်ကုန်မြို့ကွယ်လွန်သူဥစိုးဝင်းဒေါ်တန်းတန်း၍သာမီမီမိသားစုရန်ကုန်မြို့ဥတာအေးဒေါ်ဝေခိုင်အေးအေးဝီမိသားစုပြည်ဦးလင်မြို့ဦးအေးသက်ဒေါ်ဝင်းမာတန်ထာဝရစတိုးမိသားစုမိထီလာမြို့တို့မှစူပေါင်းဆင်ရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မပင်နှင့်ဆက်လျင်၍ကျေးတော်ရှင်ဘာမောက္ခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားရီတော်ကျေးတော်သောဥခိုင်း၍ယိုသည်စွာရှောက်တာအပ်ပါသည်ဖျား1384ခုနှစ်တဇောင်မလပြည့်ကျော်ရှိရ2022ခုနှစ်ဒုဗိမာလ15ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောမန္တသူမြတ်ဗုဒ္ဓဤတုံ့ပြန်ခြင်းများအပိုင်း၈တရားဒေသနာတော်16တို့မြတ်ဖြစ်တဲ့ကတကတုတ်မရတန်ယုတ်မှာမှတ်တမ်းတင်ထားတဲ့တုတ်ပေါင်း25တုတ်မှာ16နံပါတ်ကတကတုတ်ကတကဆိုတာလေသမားလို့အဓိပ္ပာယ်ထွန်းရဲစိုက်ပြိုးပြီးတော့အသက်မွေးတဲ့ပုဂ္ဂိုလ်ကတကလေသမားရသဗျာကတာဝတိမြို့စေရွန်ကြောင့်မှပဲတရင်သုံးနေတဲ့အခိုက်ဒီတုတ်တန်ဖြစ်ပေါ်လာတာဖြစ်တယ်စေရွန်ကြောင့်မှမြတ်စွာဘုရားကယဟန်နေကိုနိဗ္ဗာန်ပဋိသင်္ယုတ်တာယဓမ္မိယကထာယတန်တသေးတိနိဗ္ဗာန်ကြောင့်နဲ့ပတ်သက်ပြီးတော့တရားဟောနေတာဖြစ်နိဗ္ဗာန်အကြောင်းဟောတယ်လို့ပဲပါတယ်။ဘာတွေဘာတွေဟောတယ်ဆိုတာမပေါ့။နိဗ္ဗာန်အကြောင်းဟောတယ်ဆို။နိဗ္ဗာန်အကြောင်းဟောတာနဲ့ပတ်သက်လို့ရှိရင်ဣတိယပါဠိတော်တို့ဥဒံပါဠိတော်တို့မှာနိဗ္ဗာန်ပဋိသင်္ယုတ်တကထာဆိုတဲ့သုတ်တည်းရှိ။နိဗ္ဗာန်အကြောင်းဟောတယ်မမိတလို့ပြောရမယ်ဆိုလို့ရှိရင်နိဗ္ဗာန်ဆိုတာဓာတ်ကြီးလေးပါမရှိဘူးအာယတနာမရှိဘူးဓာတ်တိတ်မရှိဘူးခန္ဓာမရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးဟောတာမြတ်စွာဘုရားပြီးတော့နိဗ္ဗာန်ဆိုတာဖြစ်ပေါ်လာခြင်းလည်းမရှိဘူးထင်ရှားပေါ်လာခြင်းလည်းမရှိဘူးအစတံအဖုတံဆိုတဲ့စကားလုံးတွေသုံးပြီးတော့နိဗ္ဗာန်ဆိုတာခန္ဓာဖြစ်လာတာမရှိဘူးလို့ဆို။အဲ့တော့အဲ့ဒါလေးကိုခြုံငုံပြောမယ်ဆိုလို့ရှိရင်တော့သံသယနဲ့နိဗ္ဗာန်ကိုနားလည်ဖို့ခြုံငုံအချင်းဆုံးပြောရမယ်ဆိုရင်သံသယကခန္ဓာရှိတယ်။နိဗ္ဗာန်မှာခန္ဓာမရှိဘူး။လူပဲနဲ့ပဲဒိဋ္ဌိပဲတတဝပဲလို့ခေါ်နေတာခန္ဓာရှိမှခေါ်လို့ရတယ်။ခန္ဓာဖြစ်မှခေါ်လို့ရတယ်။ခန္ဓာအပြင်ဘာရှိသေးလဲဆိုဘာမှမရှိဘူးခန္ဓာ၅ပါးဆိုတာဘုရားဘာသာရေးအလုံးသိနေကြတာရှုံးနဲ့ပတ်သက်တာရူပခန္ဓာစိတ်ခန္ဓာကြနဲ့ပတ်သက်တာဝိရဏခန္ဓာ
Say, Mada Jenny Badetta, Dinya Kana, say a lonesome moody ne Badetta, Dinkara Kana. Say ne Badetta, Winyane Kana. A chin solution, show ne Badetta, Takune, Nane Badetta, Riku. Kanda, read the Nama, yes of your horror. Oh, Kanangaware, ma. Mabara, neighbor, my pity. Ero mayama lolali mapu so aro khanda phimu shi ni da ga tandaya shu phit si na phit si bo khanda phit de khanda shi ni yin tandaya khanda ma shi bu so lo shin khanda ma phit bu so da neiba Kana pitching, my pitching, and but the beat of you. Kana Sureniama, Tata Loga, you Gila Lucy. Shoota, she did, you canada, she did, the warm you, she the loo. Nan canada, she did, the warm you, the she did. Shona, Namulu, she did, the warm you, she did. Quella ain't don't you wish it, no. Shota shire darwa, nanda shire darwa, yonan naku shire darwa. Shonan naku loma shire darwa samshu. Eluchin, shishin even, no? Shota shire darwa sura. Adinya dabunga, adinya dabyama iria yota shire. Namashu duro jago. Aruba Libunga Jamaji Jaro Nana Shida Yumshu Cookies are gonna be a body net my book. Body that she dem, I miss you. Mind that she dem, body miss you. Any that one you see night. Tale, Madame, two sane. Lama. Anita ne pshite ya maho hu. Tamata chinze naku chin biro. Shodiyaku boss loutar. Nana shire tawaga. Boss loutar sa kaitan naku hai. Nodaka. Nana shire tawale yodiyaku boss loutar hai. Tomo. Shodha shire tawale nandiyare ku boss loutar hai. Poma Abjin, there was a Yule Shire, Nane Shire. Poma Boni Maro. Suazu Lubo Mazoe. Show that she be Nana Shire, lose some shoe. Nabi Chata Male, Yoda Shibi Nana. Show that she be Namashira, Nana Shibi Yomashira, Tiboni Mamshina. Yet the reason you reck a dura gays or a bay label, Male. Show that she be Namashi Usam Shina. The Vatachins in Jinlu. Shogo Mondi Vido Yogo Kitakana. Dreda Muani, Pet Totare Boku, Tadon Taurama, who cannot pet Totare to David Yard. Yes, of ya. Ne, yes, of ya, long, don't trap it up, but my zoom, treat it. T. The Vatajan and Jen needed Sia, ya, Alara Kalamado Corre. Erisia, ya, Kube, ya, need on so. Do chins in, ya, do up. Shoko, Mondi, beat or chin up, you know. None that then, ne, Aruba, boom up, she needed to. A chain down Lucian led to your lifespan, ya. Do hot, and the Arema Pianola, oh my. Ero, Aruba Piamasura. Now, may she be the Yomishi de Pima. Takan now, Sajanale, D. Sejo. Dwajanale, D. Sejo. Ya, ya, say she needle to Cayo de Sovido. Say go, Mondi Bido.
รูปาวสระสังโฆจิตเนี่ยขันธ์มาปิสเวสังยะตัวเลยเพชรมาจ้ะรออะไรเพชรมาปุมาตัวยุทธะสิบีนามสิเรอติญญะตะอติญญะตัตตะอติสิ่งไม่สิเรตระวาโหลเปล่าชุบจิเวตัวဖြစ်တယ်อติสิ่งไม่สิไม่ยุทธะสิเรตัวติปิณีจ้ะรออติสิ่งแลไม่สิวุยุทธะแลไม่สิวุตรุจ้ะ သူကတော့ရုပ်သက်ရှိတယ်။ကံကြောင့်ဖြစ်တဲ့ရုပ်သက်ကလေးရှိနေတယ်သူက။အဲ့ဒါကြောင့်မို့သူကတရားဝါလို့ပဲခေါ်တာ။တရားဝါမဟုတ်ဘူးလို့ထင်မှဆိုလို့အတ္တညတ္တတ္တဆိုတဲ့စကားလုံးကိုထည့်သုံးတာ။အဲ့တော့အဲ့ဒါတွေကတမထချင်းစဉ်ရဲ့စွမ်းအားနဲ့ဖြစ်တာပုံမှန်ဖြစ်တဲ့ဟာမဟုတ်ဘူး။ပုံမှန်အားဖြင့်လို့ရှိရင်တော့ပင်စောကာရ 26ပုံလို့ခေါ်ကြတဲ့အထက်ပဲပင်စဝေါကာရဆိုတာပင်စဆိုတာငါဝေါကာရဆိုတာခန္ဓာခန္ဓာ၅ပါးရှိတဲ့ပုံက26ပုံရှိတယ်30တဲ့ပုံထဲမှာဧကဝေါကာရယုခန္ဓာတစ်ခုသာရှိတဲ့ပုံက6ပုံပဲရှိတယ်စတုဝေါကာရနံခန္ဓာ၄ပါးရှိတဲ့ပုံကအရုပ 4 ပုံအဲ့ဒါတွေပေါင်းပြီးတော့သုဒ္ဓဝါဒဟိုဒီ 30ပုံနဲ့ကြည့်မယ်ခန္ဓာနဲ့ပြောမယ်ဆိုလို့ရှိရင်ရုပ်ခန္ဓာတစ်မျိုးတည်းသာရှိတဲ့တရဝါနာမ်ခန္ဓာတစ်မျိုးတည်းသာရှိတဲ့တရဝါရုပ်ရောနာမ်ရောနှစ်မျိုးရှိတဲ့တရဝါလို့သုံးမျိုးခွဲလို့ရတယ်ပေါ့နော်ခန္ဓာနဲ့ပြောရင်ခန္ဓာတစ်ပါးသာရှိတဲ့တရဝါနဲ့ခန္ဓာ၄ပါးရှိတဲ့တရဝါ ခန္ဓာ၅ပါးရှိတဲ့တရားလို့အဲ့တော့ဆုလို့ရကတန်တရားထဲမှာရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာခန္ဓာဖြစ်နေတယ်ခန္ဓာဖြစ်လို့တန်တရားထဲမှာရှိတယ်နိဗ္ဗာန်ဆိုတာခန္ဓာလုံးဝမဖြစ်တော့တာခန္ဓာ၅ပါးဆိုတဲ့ဟာလောကမှာရှိနိုင်တဲ့သဘာဝတရား အလုံးကိုဒီထဲမှာပါတယ်ခန္ဓာ၅ပါးထဲမှာအကုန်ပါသွားတယ်ခန္ဓာ၅ပါးရဲ့အပြင်အလွတ်ဆိုတာမရှိဘူးအလွတ်ဆိုတာမရှိဘူးအဲ့တော့ခန္ဓာ၅ပါးရဲ့မပါဝင်တာကိုနိဗ္ဗာန်လို့ခေါ်တာပဲအဲ့တော့အကျဉ်းချုပ်မှတ်ရမှာကခန္ဓာဖြစ်နေရင်တန်တရားခန္ဓာမဖြစ်တော့ဘူးဆိုရင်နိဗ္ဗာန် ဒါဘုရားဘာသာဝင်နေလူချင်းတဲ့နိဗ္ဗာန်ဆိုတာအဲ့ဒါပဲတခါတခါမြတ်စွာဘုရားကပထဝီတက်လည်းမရှိဘူးအာဘောတက်လည်းမရှိဘူးတေဇောတက်လည်းမရှိဘူးအဲ့ဒါကြီးလေးပါလုံးဝမရှိဘူးနန္တရားတွေလည်းမရှိဘူးအဲ့ဒါကိုနိဗ္ဗာန်လို့ခေါ်တယ်လို့တချို့သုတ်တမ်းမှာလို့ခေါ်တယ်အဲ့တော့နိဗ္ဗာန်မှာခန္ဓာလုံးဝမဖြစ်တဲ့ဟာဘာကြောင့်မဖြစ်တာတော့ဆို ခန္ဓာဖြစ်ဖို့ရအကြောင်းတရားရှိတယ်။အဲ့ဒီအကြောင်းတရားကဘာလို့ဆိုရင်ကံနဲ့ကိလေသာ။ကံဆိုတာဘုန်းကြီးတို့တွေနေစဉ်လှုပ်ရှားမှုတွေဖြစ်ပေါ်နေတယ်။စိတ်ကူးတယ်၊ပျော်ဆိုးတယ်၊ပြုလုပ်တယ်ဆိုတဲ့ကာယကံစီကံမနောကံတွေဖြစ်နေ။အဲ့ဒီစိတ်ကူးမှု၊ပျော်ဆိုးမှု၊လှုပ်ရှားမှုတွေရဲ့ လျှာမှုတွေဖြစ်ပေါ်လာအောင်တွန်းအားပေးနေတာခိတ္တတာအဲ့ဒီခိတ္တတာကလှုပ်ဆော့ပြီးတော့လောဘနဲ့တွေးတယ်လောဘနဲ့ပြောတယ်လောဘနဲ့လှုပ်တယ်တောသနဲ့တွေးတယ်တောသနဲ့ပြောတယ်တောသနဲ့လှုပ်တယ်ကံကိုဖန်တီးနေသလိုဆွဲဆောင်နေသလိုဖြစ်တဲ့ တနည်းအားဖြင့်သူတို့ဟာရဲ့ကံရဲ့အစိပ်ပိုင်းပါပဲလောဘဒေါသမောဟအလောဘအဒေါသအမောဟဆိုရတဲ့တကယ်တော့ကံရဲ့အစိပ်ပိုင်းတွေအဲ့မှာလောဘဒေါသမောဟကုဒါကိလေသာလို့ခေါ်လိုက်တာပဲအကုသိုလ်ပိုင်းကကိလေသာလို့ခေါ်တာအဲ့ဒီကိလေသာလှုပ်ဆောင်မှုကြောင့်အကုသိုလ်ကံနေဖြစ်တယ်ကုသိုလ်ကံနေဖြစ်တယ်အဲ့မှာ ကုသိုလ်ကိုအကြောင်းပြုပြီးတော့လေအကုသိုလ်ဖြစ်တယ်အကုသိုလ်ကိုအကြောင်းပြုပြီးတော့လေကုသိုလ်ဖြစ်တယ်
ကုသိုလ်ကိုအကြောင်းပြုပြီးတော့လဲကုသိုလ်ဖြစ်တယ်အကုသိုလ်ကိုအကြောင်းပြုပြီးတော့လဲအကုသိုလ်ဖြစ်တယ်ရှုပ်ထွေးပွေလိမ့်နေအောင်ဖြစ်နေတာတော့ကိလေသာကိုအခြေခံပြီးတော့ဒီကံတရားတွေကဖြစ်နေတာအဲ့ဒါကြောင့်မို့ကိလေသာတွေရှိနေတဲ့မြတ်ကလပ်ပတ်လုံးကံနေဖြစ်နေပါပဲ ထာကုမြတ်စွာဘုရားကပရိသတ်ဘုဘတ်မှာအဝိဇ္ဇာပစ္စယသင်္ခါရလို့ပြောခေါ်တာအဝိဇ္ဇာပစ္စယဆိုတာအမှန်မသိတာအဝိဇ္ဇာအဲ့ဒါခိတိတာပဲမောဟပဲအမှန်မသိတဲ့မောဟကိုအကြောင်းပြုပြီးတော့မသိလို့လုံးမိလို့ရလုံးတယ်လုံးမိလို့ရလုံးတယ်ဆိုတာကောင်းတာလဲလုံးတယ်မကောင်းတာလဲလုံးတယ်ကောင်းတာလဲပြောတယ်မကောင်းတာလဲပြောတယ် ကောင်းတာလဲတွေးတယ်မကောင်းတာလဲတွေးကောင်းမကောင်းဆိုတာအပြစ်ရှိမရှိကိုပြောတာပြစ်ရှိတာလဲတွေးတယ်အပြစ်မရှိတာလဲတွေးတယ်ပြစ်မရှိတာလဲပြစ်ရှိတာလဲပြောတယ်ပြစ်မရှိတာလဲပြစ်ရှိတာလဲပြောတယ်ပြစ်မရှိတာလဲလုပ်တယ်ပြစ်မရှိတာလဲအဲ့ဒီလုပ်ခြင်းမှန်သမျှသင်္ခါရအမှန်မသိလို့ရှိရင်အဲ့ဒီလုံးမှုဆိုတဲ့ကံနေဖြစ်နေတယ်အဲ့တော့ပြောလိုက်မယ်ဆိုရင် အဝိဇ္ဇာကကိရိတာသင်္ခါရကကံအဲ့ဒီကိရိတာနဲ့ကံနှစ်ခုပေါင်းထုတ်ပြီးတော့ပေါင်းဆက်ပြီးတော့သင်္ခါရပစ္စယဝိညာဏလို့ခေါ်တာအဲ့ဒါဘဝအစားပဲပရိသေရိစိတ်ကိရိတာနဲ့ကံတို့ရဲ့အကျိုးဆက်ကိုဝိညာဏလို့ခေါ်တာအသိစိတ်တွေကစတဲ့ပေါ့ပါလားဒါကဟိုစိတ်ရှိတဲ့ပုံတွေအတွက် ခုနလိုယုတ်ခဏသာရှိတဲ့ဘုံအတွက်ကြတော့သင်္ခါရပစ္စယဝိညာဏမဟုတ်ဘူးသင်္ခါရပစ္စယနာမလို့ပဲပြောရူပံလို့ပဲပြောရအသိဉာဏ်တတ်ပုံကြတော့နာမရှိဘူးလေရုပ်ပဲဖြစ်တာပဲအဲ့တော့ကံကထုတ်လို့တာရုပ်ပဲထုတ်တယ်နာမထုတ်တော့အခုဝိညာဏလို့ပြောတာဟာ ရှင်ဘုရားအဖြစ်ပြောလိုက်တဲ့စကားဘယ်စကားပဲဖြစ်ဖြစ်ရှင်ဘုရားနဲ့ပြောတာကိရိတာနဲ့ကံနှစ်ခုပေါင်းဆက်ပြီးတော့ပရိသေရိစိတ်ဆိုတဲ့ဝိညာဉ်ကိုထုတ်တယ်ကိရိတာနဲ့ကံပေါင်းဆက်ပြီးတော့အတိစိတ်ကင်းမဲ့တဲ့ကမ္မဇယုတ်ကိုထုတ်တယ်သင်္ခါရပစ္စယရူပံ ရိုးရဲရှိတယ်ပေါ့နော်အဲ့တော့ပရိသတ်သုံးဥပမာမြတ်စွာဘုရားဟောတာကံနဲ့ကိရိတာပေါင်းပြီးတော့ကိရိတာနဲ့ကံပေါင်းပြီးတော့ဘဝတစ်ခုထုတ်လုပ်တယ်လို့ဒီလိုနားလဲရတယ်ပေါ့ဒါကရခင်ဘဝနဲ့ပတ်သက်ပြီးတော့ဖြစ်လာတာအခုလက်ရှိဘဝရောက်ပြန်တော့ရော ထုတ်လုပ်လိုက်တဲ့အထဲမှာဘာတွေပါတော့ယုတ်တိဏ္ဏနေပါတယ်အဲယုတ်တိဏ္ဏနေမှာဘာတွေပါတော့ဆို sense organ နေပါလာတယ်မျက်စိပါတယ်နားပါတယ်နှာခေါင်းပါတယ်လျှာပါတယ်ကာယပါတယ်မနပါတယ်အဲ့ဒါတွေနဲ့ပြင်ပကအာယုန်တွေနဲ့ဆက်သွယ်လာပြန်တယ်ဆက်သွယ်လာတဲ့အခါစိတ်ခံစားချက်တွေဖြစ်လာပြန်တယ်စိတ်ခံစားချက်တွေပေါ်လာတဲ့အခါမှာကြိုက်မကြိုက် နှစ်သက်မှုမနှစ်သက်မှုဆိုတာဝင်လာပြန်တယ်ဝိရဏပစ္စယတဏှာပဲအဲ့ဒါဝိရဏပစ္စယတဏှာဆိုတာလဲ generally speaking ပဲရှေးဝန်ရပြောတဲ့စကားဝိရဏပစ္စယတော်တော်လဲဖြစ်တယ်ကိလေသာတွေဖြစ်တာဝိရဏကြောင့်ကိလေသာဖြစ်တယ်လို့သူတို့ပြောလို့ရတယ်။ဘာဖြစ်လို့လို့ဆိုရင်တုတ်တန်တစ်ခုကိုကြည့်မယ်ဆိုရင်ပရိသတ်သောဥပမာတော့ဝိရဏပစ္စယတဏှာလို့ပဲဟောတယ် တော်တော်လုံးမဟုတ်ဘာဖြစ်လို့လို့ဆိုရင်ဂျန်နရယ်လီစပီကင်ရှင်ဘုံရချုပ်ပြောတဲ့စကားသို့တော့ဝိတ္တိမက်မှာဖြည့်ရှင်းထားတဲ့ပုံတွေကတော့ဘယ်လိုဖြည့်ရှင်းတာတော့ဆိုဒုက္ခိတုခံပတ္ထေတိဝေဒနာပစ္စယတဏှာဖြစ်ပုံလေးကိုသူကပြောတာဒုက္ခိတုခံပတ္ထေတိဒုက္ခရောက်နေတဲ့လူကဒုက္ခကိုလိုချင်တာ အဲ့တော့ဆိုလိုတာကသူကဒုက္ခဝေဒနာခံစားနေလို့ရှိရင်ဒုက္ခဝေဒနာကိုမျှော်လင့်တယ်လို့ပြောတာဟုတ်လားမဟုတ်လားဟုတ်တယ်လေဆင်းရဲနေတယ်လို့ကချမ်းသာဖို့တောင်းတာပဲလေအဲ့
Eri shuranga jiwa soe, wirana bisya tenna. Dukhi beyo bi esedi, dukha wirana khanza ni re poko jara, po biro dukha wirana o khanza jene. Dalewe wirana bisya tenna. Daga di shuranga kuwa pshita rezaga. Peya wewe du shuranga newe du mayame. Wirana Nepadavi miasabia horare saseka taudu tichadu daniba wirana tayodu jara padu horum swe. Dukaya wirana ya raga nudio nudi dide. Dukha wirana pshibi solusi luriya danama raga nudia kaine lu horara. Hodali luraya chanao chaidao chaide sure danaha. ทุกข์ผิดได้ดีตนาเลยก็ป้อล่ะทุกข์ยะเวรณายะรากานุติยอนุเตติตนาไกลเนี่ยเลยပြောတာအဲ့ဒါကိုကြည့်မယ်ဆိုရင်เวรณปิสยะตนาဆိုရင်ทุกข์เวรณปิสยะตนาทุกข์เวรณจောင်းပြုတ်ပြီးတော့ตนาလို့ဒီလိုယူအောင်နောက်တစ်ခါဒုက္ခယเวรณายะปฏิกานุติยอนุเตติတဲ့ ดูเรียดุขะผิดละรู้สิสัจจะเนี่ยใส่ป้อเลยเสียเรหาสิหลุไรอันใจเตไม่ใจผู้ทุกข์สิทุกข์ขันยังหนีดาเวลีหนีเลยสอดอทะผิดดาเวลีทุกข์ผิดดอทะผิดเอ้อล่ะทุกขะยเวรณายะปฏิกะอนุตโยอนุเตติเดทุกขะเวรณะผิดละรู้สิดอทะไกเนปฏิกะอนุตยะไกเนลูกပြောดา ไกเนสระดาผิดละเมะอะแล้วเอ้อเนี่ยจี้เมะซะยิงทุกขเวรณะปิสสยาตอตอหลุเปียวมาผิดเปรัยสะตัวอุปมาทุกขเวรณะเนี่ยတွေ့ยิงตอตาผิดတယ်လို့ခေါ်တယ်တခါတော့เวรณะကသုံးမှုရှိတယ်လीทุกขะလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးဆိုတော့เวรณะ အဲ့ဒီဝေဒနာကိုအဒုက္ခမဒုက္ခဝေဒနာလို့ခေါ်တယ်ဥပေက္ခဝေဒနာလို့လည်းခေါ်တယ်ဒုက္ခလည်းမထင်ရှားဘူးဒုက္ခလည်းမထင်ရှားဘူးဒါလူတွေဟာတမားပြင်းတော့ဖြတ်ကြုံတယ်ချမ်းသာတယ်လည်းလို့လည်းမဆိုဘူးဆင်းရဲတယ်လို့လည်းမဆိုဘူးကြားလေးမှရှိတယ်အဲ့ဒါကြတော့သိပြီးတော့လူတွေကအတိမတ်မပြူဘူးအတိမတ်ပြူတာဒုက္ခနဲ့ဒုက္ခပဲအတိမတ်ပြူတယ်လေ တိတိကြီးခံစားရတယ်။တမန်နေသားဆိုမသိလိုက်ကြဘူး။အဲ့ဒါကြတော့ဘာဖြစ်တော့ဆိုအဒုက္ခမဒုက္ခယဝေဒနာယအဝိဇ္ဇာနုတယောနုတေတိတဲ့။အဒုက္ခမဒုက္ခဆိုတဲ့ဥပေက္ခဝေဒနာဖြစ်လို့ရှိရင်မသိလိုက်တဲ့အဝိဇ္ဇာနုတယကိန်းတယ်လို့ပြောတာ။အဲ့ဒီသဘောအရဆိုရင်ဝေဒနာပစ္စယမောဟောလို့ပြောလို့ရတယ်။ ပြိဿသဘုပ္ပမနော်အဲ့တော့မြတ်စွာဘုရားဟောတဲ့တရားတွေကတစ်ခုနဲ့တစ်ခုစမ်းကျင်နေတာလားဆိုတော့မဟုတ်ဘူး generally speaking ဟောတာအဲ့တော့ပြိဿသဘုပ္ပမရှုတော်တစ်ခုကဟောတယ်ဝေဒနာတန်ရုံမှာတော့ရှုတော်တစ်ခုကဟောတယ်လူတော်ဝါနဲ့အကုန်လုံးကကိုင်းကြည့်တာအကြည့်ပဲအကုန်လုံးငြင်းချက်ထုတ်တာမဟုတ်ဘူး เวรณปิสยะตนาဆိုတာရှုတော်တစ်ခုနဲ့ပြောတာအဖြစ်များတာကိုပြောတာတခါတလေရေပုံရနဲ့ပြောရတာလေရေပုံရနဲ့ပြောတယ်ဆိုတာအဲ့ဒါကို generally speaking လို့ပြောတာရှေပုံရပြောရတာအတိကျသေးချာဆိုတဲ့အခါကျတော့အခုတန်ရုပ်ပါဠိတော်မှာလာတဲ့အတိုင်းဒုက္ခဝေဒနာဖြစ်ရင် Raga pshete, dhokha vira na pshete, dhodha pshete, adhokha madhukha vira na pshete, avaisa pshete. Thiru sulu rekba, no? Erelu, pa wama, chile, ku leshi wama soe, lurai ha, dhukha nele chau nawe, dhukha nele chau nawe, อรุกะมะทุกข์เนี่ยแหละจုံนาเว้ยอมัตตะเมไม่ตีไล่ตุทุกข์ဖြစ်ရင်တော့ตีไล่จ๋าได้ยูริยะโล
Luria Yijare, Pionyare, Pionyare, Shunyare. Happiness. Dukhapse lalashin. Dukhapse lalashin. Yijare, Nyujare, Ngojare. Sanjinyare. Naladiri. Bongman dama nita dukhalematinsa, dukhalematinsa. Bongman nijaro. Mati jojom yu nijare. Always absent. And at the Leshiguama, at the Nita. Ero, then now peeing, Toda peeing, Moha peeing, Pilla de Kama. Then now she deca, Sola Moody Pilla. Toda re Pilla Lucian let Nios in the Wobby Pilla. Moha peeing let Nios in Pilla. Era go jump you be can need a Kaluja. No. Chanabu, Drechuza Jare, Sierago, Lumiabu, Drechuza Jare. Elu Logaha, Tikilida, Sewanga. We're not Kanzaje Boma, Kilida Ripolaro, Kilida Sewanga, Melodo, Kilida, which I'm you be all come consul. Kuduka, Uduka, and Loja. โลจาเปญเนาะบวชตะคู่ยะเปญยออะไรโลเนี่ยสินสมิเปญผิดนี่ล่ะเนาะอุปรณะปิสยาบวบวบปิสยาสาติอ๋อบวชตะคู่มาตัวป่วยเปญเนี่ยอะไรเว้ยผิดเนี่ยเออไอ้โลมวยนี่ล่ะฮะบดุจองเลยรู้สึกกิริตาเนี่ยกัญญ์ผิดนี่ล่ะ ดาภิกิริตาเนี่ยกรรมบดุพยายามมาตรงซออธิกกิริตาอุเพยามกิริตาฤเพลไล่ลุษิงกันเนี่ยอารมณ์ผิดดอกกิริตาเนี่ยกรรมป้องไล่เนี่ยคําว่าบวชตะคู่ทุบลุดาผิดเลยเออยะหันยะหันน่ะผิดตัวเลยสรกิริตาอุเปยดากิริตาอุเปยทะภิกิริตาโลกเตเมียกรรมไม่ผิดดอก เอ้อกูปริสัตว์อุปมาอเวสายะตุยวะอติตวิรากะนิโรธะติงขารานิโรธโธเลยมอสุเรอจีสงกิริตาตะคูชุ่งเหงิงตองเอาลงไล่ทาเนี่ยติงขาราสุเรกันนี่ชุ่งเหงิงตัวเลยเลยสรกิริตาชุ่งเหงิงกันชุ่งเดะหลุเปล่าล่ะเอ้อบวชมากิริตาเนี่ยกันทีนี้กูก็ป้องสับพี่แล้วบวชตะคูผ่านนี้ไปนี่ล่ะเว้ยผิดเด้ ไอ้บวชเนี่ยอาจารย์ผิดเด้กิริตาโกเผยไล่ลุษิงกันเนี่ยลงไม่ผิดดอกเจรณะตุฏฐามาเมษวะพระพุทธเจ้าบอกท่าเราคีนันปุรณะอดิกะลุกขะเรกันนี่แหละกုံตัวไปนวันนัตถิตัมโมนอกถ้าแลอดิไม่ผิดดอกกันกုံตัวล่ะบ้าจังกုံน่ะเนาะกิริตากုံ กิเลสตังกုံรู้ရှင်อติกันเนี่ยแหละลงไม่ผิดดอกนอกแต่ละกันอติไม่ผิดดอกอย่านะเนี่ยอณีถาออกเปล่าเนาะเออกั้นกုံเนี่ยสุดะคําว่าสิ้นซะจิโลยะได้ดิสิมอกกลันหาอติตรงอ่ะลุกขึ้นได้อกุตุกัญญ์ช่างนอกสมบัวมาอัตถคันเลยอ่ะดูตัตถคันเลยอ่ะเอ้อกัญญ์เออสิมอกกลันหากรรมกုံมูล่ะ ဆိုရင်ကံကုံတယ်လို့ပြောတာဘဝတစ်ခုဖန်တီးမဲ့ကံကုံသွားတာကိုပြောတာကံဟောင်းကတော့သူ့နောက်မှာခန္ဓာရှိနေတဲ့မြတ်ကံဟောင်းကရှိနေမှာပဲသူကဘာကြောင့်ကံဟောင်းကခန္ဓာရှိတဲ့မြတ်ရှိတုံဆိုရင်ဒီကံကဘယ်မှာတီးနေတာတော့အုံနောက်မှာလားနှလုံးသားမှာလားဘယ်မှာတီးတာတော့လို့ဆိုအုံနောက်ဆိုရလဲအုံနောက်ကပြတ်သွားတာရှိတယ်လေ နှလုံးဆိုတာလေနှလုံးကုန်ရက်သွားတာတွေရှိတယ်လေအဲ့တော့နှလုံးပြတ်သွားရင်နှလုံးထဲမှာရှိတာတွေပြတ်မှာပေါ့အုံနောက်ပြတ်သွားရင်လည်းအုံနောက်ထဲရှိတာတွေပြတ် mental She say, Chodai, no cigar like that.
အဲဒီစိတ်ချုပ်ရင်နောက်စိတ်ကလိုက်လာတယ်ဖြစ်စဉ်ကြီးကသူပြတ်သွားတယ်မရှိဘူးเนาะအော်ဒီစိတ်ချုပ်သွားရင်နောက်စိတ်နောက်စိတ်ချုပ်သွားရင်နောက်စိတ်နောက်စိတ်ချုပ်သွားနောက်စိတ်အဲဒီစိတ်ဖြစ်စဉ်နဲ့မှာတရှိနေတဲ့တတိတမျိုးကိုကံလို့ခေါ်တာကိရိတာတို့ကံလို့ဆိုအဲ့ဒါကြောင့်မို့ရှောင်းတိန်လို့မရဘူးသူကအဲ့တော့ကံတရားသည်လူရဲ့တဏ္ဍာမှာဘယ်မှာရှိတာတုံးလို့မေးလို့ရှိရင်စိတ်တတ္တတိဆိုရဲ mental process မှာရှိတယ်လို့ပြောစိတ်ဖြစ်စင်မှာပဲရှိတယ်ရှုပ်မှာဖြစ်နေတာမဟုတ်ဘူးစိတ်ဖြစ်စင်မှာဖြစ်နေစိတ်ဖြစ်စင်ဆိုတာတစ်ခုတည်းမဟုတ်ဘူးဒီစိတ်ပြီးရင်နောက်စိတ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 ်ပေါ်နေကူပြောင်းနေတာအမြဲတမ်းအဲ့ဒါမှသူပါနေတယ်အဲ့တော့အဲ့ထဲမဲ့ကိလေသာဆိုတဲ့အကြောင်းတရားကိုပယ်လိုက်တဲ့အခါကျတော့ကံတွေကကံဟောင်းတွေကရှိနေသေးတော့လည်းပဲကိလေသာနဲ့ပေါင်းမှဘဝတစ်ခုကိုထူထောင်လို့ရတယ်။သူကြည့်မဖြစ်ဘူး။ဥပမာဗာနဲ့တူတုံဆိုလို့ရှိရင်မျိုးစိတ်လေးဟာမြေနဲ့ရေနဲ့ပေါင်းဆက်ရမှုမရှိလို့ရှိရင်အပင်မပေါက်တယ်လို့ပဲသူက။အကြောင်းဆိုတာနှစ်ခုရှိတယ်producing cause စနစ်ကအကြောင်း supporting cause ဥပထမကအကြောင်းဖြစ်စေတဲ့အကြောင်းနဲ့ထောက်ပံ့တဲ့အကြောင်းနှစ်ခုနှစ်ခုရှိတယ်သူကအဲ့ဒီထက်မဲ့မျိုးစေးကအပင်ကိုပေါက်စေတာဖြစ်လို့သူက producing cause မြေရဲ့ရေမြေနဲ့ရေရဲ့အကူအညီကိုယူရလို့မြေနဲ့ရေသည် supporting causeအဲ့ဒါနှစ်ခုပေါင်းပြီးတော့ထုတ်တာအဲ့တော့ဖြစ်စေတဲ့အကြောင်းလည်းရှိရမယ်ကုညီပေးတဲ့အကြောင်းလည်းရှိရမယ်အဲ့ဒီအကြောင်းနှစ်ခုနဲ့ပေါင်းတဲ့အခါမှာအကျိုးတစ်ခုပေါ်လာတယ်အဲ့ဒါကိုပရိသတ်သောဥပမာခေါ်တာမြတ်စွာဘုရားနော်အဲ့တော့ကံတစ်ခုတည်းကလည်းအကျိုးပေးတာမဟုတ်ဘူးကံနဲ့ကိလေသာပေါင်းမှအကျိုးပေးလို့ရတယ်လို့သူတို့ဆိုလို့တယ်ဒီနှစ်ခုကပေါင်းဆက်ပြီးတော့အလုံးလုံးကိုကိုကိုစဉ်းစားကြည့်လိုက်ငါနောင်ဘဝမှာဖြစ်အောင်မလားကိုကိုမေးကြည့်လိုက်တမန်အဖြစ်လူတွေကတော့ဖြစ်လိမ့်မယ်ကံမကုန်သေးရင်ဖြစ်လိမ့်အောင်မယ်လို့မဟုတ်ဘူးခိလိတာမကုန်သေးရင်ဖြစ်အောင်မယ်လို့သာပြောအောင်နော်အဲ့ဒါမှအမှန်တယ်ခိလိတာရှိနေသေးရင်ဖြစ်မယ်ခိလိတာမရှိဘူးဆိုရင်မဖြစ်တော့ဒါရင်ခိလိတာဆိုပါတော့လောဘတို့ဒေါသတို့မောဟတို့မာနတို့ဓာတ်တွေကိုကိလေသာခေါ်တာအခုသူစေတသိက်တွေကိုဓာတ်တွေကိုကိလေသာခေါ်တာအဲ့ဒီကိလေသာရှိနေသေးသမျှကံကရှိနေဥမှာပဲဒါကြောင့်မို့လို့ကိလေသာရှိနေသေးရင်ဘဝဆိုတာရှိနေဥမှာပဲအဲ့တော့ဘဝရဲ့အကြောင်းတစ်ခုကကိလေသာနဲ့ကံနှစ်ခုပဲလို့ဒီလိုပဲမှတ်ထားအဲ့ဒီတည်းမဲ့ယဟန္တာဖြစ်သွားတယ်ဆိုတာကိလေသာကိုပယ်တာကံကပယ်လို့မရဘူးကံကပယ်လို့မရဘူးဆိုတာဘာကြောင့်ပြောလဲစဉ်းစားကြည့်လေကိုလှုပ်ပြီးသားအလုပ်တစ်ခုကိုမလှုပ်ဘူးလို့ပဲဖြစ်လို့မှမရတာပြီးသွားပြီလေသူကနော်ပြီးသွားပြီလှုပ်ခဲ့တာပြီးသွားပြီလေပြန်ယူတော့မှမရဘူးခိရိတာအဲ့ဒါမျိုးမဟုတ်ကံဆိုတာလှုပ်ပြီးသွားလို့ရှင်သွားပြီးသွားပြီပြန်ပြင်လို့မရဥမာမဲမနေ့ကဆိုတာမနေ့ကရက်ကိုပြန်ယူလို့ရလားမရဒီနေ့ရောက်လာရင်မနေ့ကရက်ပြန်ယူလို့မရတော့ပြီးခဲ့ပြီမနေ့ကဟာဆိုမနေ့ကဟာလည်းပြီးခဲ့ပြီပြန်ယူလို့မရဘူးအလားတူသာရှိနိုင်တယ်။သူကပြန်မလာတော့မရှိတော့။အဲ့ဒါကိုပြောတာကိုလှုပ်ထားတဲ့အရာတစ်ခုကိုမလှုပ်ဘူးလို့ပြောလို့မရဘူး။ကံဆိုရလှုပ်ပြီးသားကိုပြောတာ What happened done cannot be undone ဆိုတာပြောတာ What happened done ကိုလှုပ်ပြီးသား cannot be undone မလှုပ်ဘူးဆိုတာမဖြစ်ဘူး။လှုပ်ပြီးသားဖြစ်နေပြီ။ပြန်လို့မရဘူးလား။
ပြီးခဲ့တာပြင်ပြလို့မရဘူးပြန်ယူလို့လည်းမရဘူးဒါကြောင့်မို့ကံကိုပဲလို့မရဘူးဒါပြင်အဲ့ဒီကံတွေကိုရောအောင်လုပ်လို့ရတယ်ဘာနဲ့ရောအောင်လုပ်မလို့ဆိုခိနေတာရောရှော့ကောင်းတဲ့ကံတွေလို့ကောင်းတဲ့ကံနဲ့စားထုတ်အဲ့ဒါဆိုရင်ကံဟောင်းကတဖြည်းဖြည်းပြီးရောက်သွားတယ်ရှော့ပါတော့အောင်လုပ်လို့ရတယ် ကံစရာကံရှိတယ်ကံရှိတိုင်းအကျိုးပေးသလားလို့ဆိုအကျိုးမပေးဘူးเนาะဒါကြောင့်မို့မြတ်စွာဘုရားကဖေရောမတိအတိကြဟောတာမရှိဘူး definitely မပြောဘူးဆိုပါစို့သူများတက်ကိုတတ်တဲ့ပဏ္ဏတိပါဒကံသည်အပေ၄ပုံ၌ဖြစ်စေနိုင်သည်ငရဲ၌ဖြစ်စေနိုင်သည်အဲ့ဒီကဟာ maybe လို့ပြောတာ possible လို့ပြောတာဒီကံကအကျိုးပေးမယ်ဆိုရင်ငရဲပုံမှာအကျိုးပေးမယ်သို့တော့အကျိုးပေးခြင်းမှာပေးပါအကြောင်းညင်ညွတ်မှာအကျိုးပေးလို့ရတယ်အဲ့လိုခေါ်တာသို့တော့မြတ်စွာဘုရားနဲ့ခစ်ပြိုင်ဒီဂျိန်းဖျားလို့ခေါ်တယ်မဟာဝိရတော့ဘယ်လိုခေါ်လို့ယောကောစီပါဏမတိပါတိတိ သဘောတော်နေရအုပ်ပါနေတယ်သူများတဲ့တတ္တုမှန်သမ्या ငရဲနိုင်ဖြစ်ရတယ်လို့ဒက်ဖနိတ်တလီခေါ်တာသူအဲ့ဒါကြမမှန်ဘူးလို့ပြောတာဖရာအဲ့လိုပြောလို့မရဘူးတဲ့အကြောင်းဆိုတာမျိုးစုံရှိတယ်လေအကြောင်းဆိုတာမျိုးစုံရှိတယ်တခြားအကြောင်းတွေရှိသေးတယ် เจ้าหนี้ผู้หมายให้แท้ตื่นไปแล้วสินษาปิหมู่จุลุ่นน่ะจองปิหมู่จุลุ่นน่ะตองตะชั่วถองจะได้ตะชั่วถองไม่จ๋าเพราะฉะนั้นไปลุ่นลุ่ดได้ลุ่ชิได้ลุจีเนี่ยตีลุ่ลุ่ดได้ลุ่ชิเฉินนี้จองลุ่ดได้ลุ่ชิเออทีดูเสียไอ้ที่ไม่ก้องได้ลุ่ที่ยะซ้อหมู่จุลุ่นน่ะไป ထောင်ကြမယ်ဆိုတဲ့စကားပုံမှန်ပြောလို့မရဘူးလေသို့တော့ဘယ်လိုပြောလို့ရအောင်ထောင်ကြနိုင်တယ်လို့သာပြောလို့ရတယ်ထောင်ကြစေတဲ့အပြစ်ဒဏ်ဖြစ်တယ်ဆိုတာဒီလိုတော့ပြောလို့ရတယ်ထောင်ကြရမယ်လို့တော့ပြောလို့မရဘူးလွတ်နေတယ်လူတွေရှိတယ်လေကံကြမ္မာမှလည်းအဲ့တိုင်ပဲအကုသိုလ်လုပ်တဲ့ငရဲခံရမယ်လို့ပြောလို့မရဘူးမခံရတဲ့လူရှိတယ်ဖာ လူဟာတယောက်နဲ့တယောက်အရေးချင်းရမတူကြဘူးပေါ့နော်ဒါကြောင့်မို့အဓိကကတော့ခိတိတာပဲခိတိတာဆိုရဲ mental defilements ကိုဖယ်ရှားနိုင်ဖို့ကြိုးစားမယ်တရားထုတ်တဲ့ဆိုတာခိတိတာဖယ်ဖို့အထောက်အထားဖြစ်တယ်ခိတိတာနိရောဓိကမ္မနိရောဓောခိတိတာချုပ်သွားရင်ကံလည်းချုပ်တယ်လို့ဒီလိုဆိုလို့ရတယ်အဲ့ဒါကြောင့်မို့ နိဗ္ဗာန်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားတရားဟောတယ်ဆိုတာခန္ဓာရှိနေတဲ့မြတ်တန်တရားခန္ဓာမရှိတော့ဘူးဆိုရင်နိဗ္ဗာန်ပဲဒါဖြင့်ခန္ဓာကဘာဖြစ်လို့ရှိနေတာတုံးဆိုတော့ကိလေသာနဲ့ကံရှိနေလို့အဲ့တော့ကိလေသာကိုဖယ်လိုက်နိုင်လို့ရှိရင်ခန္ဓာတွေကချုပ်သွားနိုင်တယ်ခန္ဓာမဖြစ်တော့ဘူးအဲ့ဒီခန္ဓာမဖြစ်တော့တာကိုဘုရဗဒာတွေရဲ့နိဗ္ဗာန်လို့ပြောတာ အဲ့တော့တမန်အဖြစ်နိဗ္ဗာန်ရသွားပြီဆိုရင်နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ကမဖြစ်ဘူးဆိုတော့ဥပမာမဲ့လူတရားရှိတယ်ဆိုတော့လူတရားတွေကတယောက်ကရဟန္တာဖြစ်သွားပြီဆိုရင်နောက်ဘဝကျတော့ကိုယ်ဆက်ကိုယ်ရောက်ပဲဂျန်နမှာပေါ့တယောက်ကနိဗ္ဗာန်ရောက်သွားရင်သူကပျောက်သွားပြီလေဒါကြောင့်မို့မြတ်စွာဘုရားကိုဆွဆွဲကြတယ်တခြားဘာသာဝင်တွေဆွဆွဲကြတယ် ဝိနာဝိနေယီကောဒီတရဝါဒီကိုဖြည့်ဆင်းနေတဲ့ပေါ့အုပ်စေတာဝါဒီတရဝါဒီလောကမှာရှိတဲ့တရဝါဒီကိုကုံသောင်းလုပ်တဲ့ဝါဒလို့တချို့အဲ့လိုပြောတယ်မြတ်စွာဘုရားကဘာနဲ့တုံ့ပြန်လို့ဆိုငါကအစရတဲ့တရဝါရှိတယ်လို့မပြောဘူးတဲ့ဒုက္ခရှိတယ်လို့ပဲပြောတယ်ငါလမ်းညွှန်မှုပြတာဒုက္ခအဆုံးသတ်တာကိုပြောတာ တရဝါဆိုတာငါရဲ့တရားထဲမှာရှိကုန်မရှိဘူး
เนาะทุกข์สงสัตติโลเว้ยပြောတယ်ဒါကြောင့်မို့မြတ်စွာဘုရားကဒီပုပ္ပိစေဝဟံဣတရဟိစာဒုက္ခင်စေဝပညာပေမိဒုက္ခသစ္စာနိရောဓံဒုက္ခရဲ့ဒုက္ခချုပ်ရရဲ့ဒီနှစ်ခုပဲငါဟောတယ်အဲ့တော့ဘာပြောရတော့ခန္ဓာဖြစ်နေရင်ဒုက္ခခန္ဓာမဖြစ်ရင်ဒုက္ခနိရောဓပဲ ခန္ဓာဖြစ်နေသမျှတန်တရားခန္ဓာမဖြစ်ရင်နိဗ္ဗာန်အဲ့ဒါတူတူပဲเนาะအဲ့ဒါကိုမြတ်စွာဘုရားကနိဗ္ဗာန်အကြောင်းကိုရှင်းပြီးတော့ဟောနေတဲ့အချိန်မှာရှားနေရလဲနားဆိုင်ပြီးတော့ထောင်းတယ်နားဆိုင်ပြီးတော့ထောင်းနေကြတော့အဲ့ဒီမှာမာရကတရားဟောနေတယ်ဆိုတာသိတော့ လာရောက်ပြီးတော့နှောက်ရှက်ပေးတဲ့သဘောနဲ့ဒီနေရာမှာတော့သူကကိုရင်ပြတယ်ကတ္တကဝဏ္ဏဖိနေမိနေတော်ဟာသူကသူလေသမားတရံဖန်ဆင်းလိုက်တယ်လေသမားတရံဖန်ဆင်းတာပြီးတော့ထွန်းနှုံးကြီးကိုပခုံးပေါ်ထမ်းလာတယ်လေသမားရဲ့တယုတ်ပေါအောင်လို့ထွန်းနှုံးကြီးကိုပခုံးပေါ်ထမ်းလာတယ်ပြီးတော့တပြားအရှိကြီးကိုလည်းကိုင်းလာတယ်လက်က သူရဲ့စပင်ကုကေပြောနေဟဲယာစတိုင်ပေါ့နော်သူရဲ့စပင်ကသူကဘယ်လိုလှုပ်ထားတုံးဆိုစာပေတဲမှာတော့ဟတ္တဟတ္တကေတော်တဲ့စပင်ကိုသူကဘယ်ပုံစံလှုပ်ထားတုံးဆိုသူစပင်ကရှည်တယ်အရှိကစပင်ကိုအနောက်ပို့အနောက်ကစပင်ကိုအရှိချညာဘက်ကစပင်ကိုဘယ်ဘက်ပို့ဘယ်ဘက်ကစပင်ကိုညာဘက်ချဆို သူကစဝင်းကိုလေးဘက်လေးတန်သူကရကန်းခတ်ထားတဲ့လို့ပုံစံလောက်ထားတယ်။ဟောရကန်းခတ်ပြီးတော့ခြိထားတဲ့ပုံစံမျိုးပေါ့။ဟိုဘက်ဒီဘက်အဲ့ဒီလိုပုံစံနဲ့ပိုက်ဆံလျှော်နဲ့ရက်ထားတဲ့ပစိုးကြီးကိုဝုတ်ပြီးတော့သူခြိတော့မှလည်းပဲရှွတ်နေပေးနေ သူဖန်ဆင်းထားတဲ့ပုံမှန်တနာလဲသမားထွန်းနှုံးကြီးကိုပခုံးမထမ်းတပြားကြီးရှည်ကြီးကိုကိုင်နေစပင်းပုံစံကဟိုဘက်တိဘက်လဲချထားတယ်ပိုက်ဆံတွေရောအဝတ်ကြီးကိုလုံးကြီးကိုပစိုးကိုဝတ်ထားတယ်ခြေတော်မှလဲရှွန်းနေလင်းလင်းကန်နေတယ်အဲ့ဒီပုံစံနဲ့မြတ်စွာဘုရားနာရောက်လာတယ်ရောက်လာပြီးတော့ မြတ်စွာဘုရားတို့ဝင်မေးတယ်အပိသမဏပရိပတ်တရားတထာကိုရောတဲ့ဒီနားမှာနွားတွေများမမြင်လိုက်ဘူးလားလဲသမားဆိုနွားမေးတာပေါ့လေသူကကိုရောနွားမမြင်လိုက်ဘူးလားအဲ့လိုမေးတော့မြတ်စွာဘုရားဟဲ့ငရုတ်မှာမင်းကနွားကိုဘာလို့ဖို့လဲ နွားကိုမင်းဘာလို့ဖို့လဲမနက်ကိုမြတ်စွာဘုရားပါပိမတ်မကောင်းတဲ့လုံလုံးတဲ့ကောင်းလို့ဆိုတဲ့အနေနဲ့သုံးလိုက်တာမင်းဟာမင်းနဲ့မင်းဟာနွားတွေကိုဘာလို့ဖို့လဲဆိုအဲ့လိုမြတ်စွာဘုရားကပြောလိုက်တာမနမှန်းသိပြီးတော့ပြောလိုက်တာသူကလေသမားရအောင်ဆောင်းလာပြီးတော့နွားမေးတာအဲ့ဒီမှာ လေသမယောင်ဆောင်းလာတဲ့မနက်ကမြတ်စွာဘုရားကိုပြောတော်ဆုံးမမေဝတမနစက္ခုမမရူပမမစက္ခုတမ္ပတဝိညာယတနာကုဟိမေသမနကန္တဝမောက္ခတိသူပြောချင်တာကမျက်စိကိုသူ့ပိုင်နေအဆင်းအာယုန်တွေကိုလည်းသူ့ပိုင်နေမျက်စိနဲ့အဆင်းနှစ်ခုစုံတာ ਉਹ ဆုံးတဲ့ကမြင်သိစိတ်ပေါ်လာတယ်အဲ့ဒီမြင်သိစိတ်ကိုလည်းသူ့ပိုင်တယ်ပေါင်းစပ်လာတဲ့မြင်သိစိတ်နဲ့ဟောလည်းသူ့ပိုင်တယ်ဆိုလိုတာကသူကကိုရောမှာမျက်စိရှိနေသမျှမျက်စိတဲ့အဆင်းအာယုန်ထင်းနေသမျှမြင်သိစိတ်ရှိနေသမျှကိုရောငါလက်ကမလွတ်ဘူးလို့ပြောတယ်ဒါရီယံကိဋ္တိတာကိုဖြစ်ပွားစေတဲ့အရာတွေကြီးပဲလေ
လူတွေရဲ့တဏ္ဍာမရှိနေတဲ့ယုတ်တရားတွေကိုသူကသူ့ပိုင်နဲ့သူချုပ်ကိုင်းနိုင်တယ်ပေါ့အဲ့ဒါတွေရှိတယ်တယ်များကိုတော့သူလက်ကမလွတ်ဘူးထို့တူပဲနားရှိတယ်အသံရှိတယ်အသံကိုတီးတယ်ကြာတိစိတ်ရှိတယ်အဲ့ဒါတွေရှိနေတယ်များကိုတော့သူလက်ကမလွတ်ဘူးငါလက်ကမလွတ်ဘူး ကိုယ်ကာယရှိတယ်အထီးတွေ့အာယုံရှိတယ်အဲ့ဒါနှစ်ခုစုံသည့်အတွက်ကြောင့်ထိသည့်စိတ်ရှိတယ်အဲ့ဒါရှိနေသည်များကိုတော့သူလက်ကမလွတ်ဘူးစိတ်ရှိတယ်စိတ်ထဲမှာပေါ်လာတဲ့အာယုံတွေရှိတယ်အာယုံတွေကိုတီးတဲ့စိတ်ရှိတယ်အဲ့ဒါတွေရှိနေသည်များကိုတော့သူလက်ကမလွတ်ဘူးလို့ဆိုလိုတာကတော့ဒါပြောလိုက်တာကတော့ခန္ဓာရှိနေသည်များသူ့လက်ထဲမှာ ခန္ဓာရှိရင်တန်တရားရှိတာကိုတန်တရားရှိရင်သူချုပ်ကင်လို့ရတယ်ဒီတိဘယ်ကိုပြောတာအဲ့ဒါနဲ့အခုကပြောထားတာဩဒီနေရာမှာစဉ်းစားကြည့်ရင်လူတွေကမြင်တယ်ဆိုတဲ့နေရာမှာလူတွေကဘာပြောငါမြင်တယ်လို့ပြောတာအဲ့ဒီမဲ့ဘသူကိုငါလို့ပြောတာတော့ကြည့်လိုက်မယ်ဆိုရင်မြင်တယ်လို့ဆိုတဲ့နေရာမှာတခုတည်းမဟုတ်ဘူးမျက်စိနဲ့အစဉ်အာယုံဆုံနဲ့မြင်သည့်စိတ်ပေါ်တယ် အဲ့တော့မြင်သိစိတ်ဆိုတာဆုံးမပေါ်တာ။ဘာနဲ့တူတော့ဆိုလို့ရှိရင်ဒီဆောင်းဆိုတာလက်နဲ့ထိပြီးတီးမအတန်ထွက်တာလေ။စီဆိုတာလည်းတီးမအတန်ထွက်တာလေ။အဲ့ဒါလိုပဲမျက်စိနဲ့အစင်ဆုံးလိုက်တဲ့အခါကျတော့မြင်သိစိတ်လေးပေါ်လာတာ။အဲ့ဒီသုံးခုဖြစ်တာကိုပဲလူတွေကငါမျက်နဲ့လို့ပြောတာ။အဲ့ဒါပဲငါဆိုတာဘာသူပြောတာတော့မျက်စိကိုပြောတာလား။ စင်ကိုပြောရလားမြင်သိစိတ်ကိုပြောရလားသူကနဲ့သူပဲငါလို့ပြောစရာတခုမှမရှိဘူးသူ့နာမည်နဲ့သူရှိပြီးသားပဲတဘာဝတရားတသက်များသာဖြစ်တယ်အဲ့ဒီမှာသူကပြောချင်တာရုပ်တည်နံနေရှိသမျှခန္ဓာရှိနေသမျှကိုတော့သူ့လက်ကမလွတ်ပါဘူးလို့ပြောတာရှောင်တိန်ထွက်ချင်လို့မရဘူးသူ့လက်ကမလွတ်ဘူးလို့ပြောတော့မြတ်စွာဘုရားပါတုံ့ပြန်လို့ဆို မျက်စိရလည်မင်းဟာပဲအစင်းရလည်ပဲမင်းဟာပဲမျက်စိကိုလည်းချုပ်ကိုင်နိုင်တယ်အစင်းကိုလည်းချုပ်ကိုင်နိုင်တယ်မြင်သိစိတ်ကိုလည်းချုပ်ကိုင်နိုင်တယ်နော်ဒါပေမဲ့လို့မျက်စိရှိမြင်သိမြင်စရာအာယုံရှိတယ်မြင်သိစိတ်ရှိတယ်ဆိုရင်ဟုတ်ပြီအဲ့ဒါမင်းနဲ့ပိုင်တယ်ဒါပေမဲ့လို့မျက်စိလည်းမရှိဘူးအစင်းအာယုံလည်းမရှိဘူးမြင်သိစိတ်လည်းမရှိဘူးမဖြစ်တော့ဘူးဆိုလို့ရှင် မင်းပါသွားချုပ်ခိုင်းခန္ဓာလို့ပြောတာခန္ဓာရှိနေရင်မနက်ကချုပ်ခိုင်းလို့ရတယ်ခန္ဓာမရှိတဲ့နိဗ္ဗာန်ဆိုသူ့ပါသွားချုပ်ခိုင်းတယ်ဒီလိုဆိုလို့ရပေါ့နော်မျက်စိနာနာလျာကာယမနာဆိုတာမရှိဘူးအဲ့ဒီဒီ sense organ နေမှာလာပြီးတော့ထိတဲ့အစဉ်အတန်အနာရတာအထိတွေ့ကြံတွေ့အာယုဆိုတာတွေမရှိဘူးမရှိရင် မြင်သိစိတ်ကြာသိစိတ်နံသိစိတ်လျက်သိစိတ်ထိသိစိတ်ကြံသိစိတ်ဆိုတာဒါတွေလည်းမရှိတော့အဲ့ဒါတွေမရှိရင်မင်းပါသွားချုပ်ကိုင်းမယ်နိဗ္ဗာန်မှာအဲ့ဒါတွေလုံးဝမရှိတော့ဘူးเนาะအာဂတိတဝတ္တထပပိမာမင်းလုံနိုင်တာကတန်တရာတဲကခန္ဓာ၅ပါးရှိတုံးတာမင်းလုံးလို့ရမယ်ခန္ဓာ၅ပါးမရှိရင်မင်းဘာမှလုံးလို့မရဘူး နိဗ္ဗာန်ကိုမင်းဘာမှလုပ်လို့မရဘူးလို့မြတ်စွာဘုရားတုံ့ပြန်လိုက်တာအဒီမှာလည်းပဲနိဗ္ဗာန်သဘောပေါ်သွားတယ်ပေါ့နော်နိဗ္ဗာန်သဘောပေါ်တယ်ဘုန်းကြီးတို့တွေမှာကြည့်လိုက်ပေါ့မြင်နေစေတဲ့နေရာမှာ၃ခုကြားရဲဆိုတဲ့နေရာမှာ၃ခုအနံ့ရရင်လည်း၃ခုအရာသာတွေ့တယ်ဆိုရင်လည်း၃ခုအထီးတွေ့ဆိုရင်လည်း၃ခုပဲဒီတရား၃ခု၃ခု၃ခုဖြစ်နေတာပဲ အဲ့ဒါတွေတခုမှမရှိတော့ဘူးဆိုရင်ဘာသွားကိုင်းမလဲ။ဟောမျက်စိနာနာလေးရာကာယမနာမရှိဘူး။မျက်စိနာနာလေးရာကာယမရှိသည့်အတွက်ကြောင့်မျက်စိမှာလာထင်ရတဲ့အစဉ်နားမှာလာကြားရတဲ့အသံဆိုတာတွေလည်းမရှိဘူး။စိတ်လည်းမရှိဘူးဆိုရင်အဲ့ဒီနေရာမှာမင်းဘာသွားလုပ်မလဲ။
바다 초가 있네, 뭐네. 뼈로 만나지가, 마셔우도 아빠비안 뼈로서, 시앙월한디 마마지단디, 시월한디 마만디사. 이타 시디 마노아티 나메다바나 마크티. 루리아 뼈자래, 나하루 뼈자래, 나루 뼈자래. 나하네, 나. 나하네, 나수라, 마뼈띠드미야, 뚜레감로바오. 우리, 담아보구리야로, 나래시래, 나래시래. 에리루, 나네, 나하, 또와와디야구, 나네, 나하수래, 뚜이디, 신이디드미야, 갈라발로, 뚜레감로부루, 뼈로. 몇섭이야, 바둑이야, 너스로. 시앙워단디, 나담샹. 에 비시오사고 루리아 나하루 뼈자래 에리 나바이나섬 시우 아마 시우란디 나디하 드루 뼈니 자래 나소라렘 시우 나메시 나하렘 시우 바다 시련수 더바와디아도 뜨뜻해시리 Yesia, Yesive, the Bawadiave, Yesirema, Tenla, Seme, the Bawadia, Udia, the Devepside, Naku Bonson, Lupolare, Seya, Nadia, the Devepside, Nalemahobu, Nahalemhobu, Namisi, the Dreyang Hamshu. Ewan Sana, Hippa, be my Namekan be Decati. Edo. Nam are Nalu Pioralem Shu, Nahalu Pioralem Namam Shu, Tiswelling Amam Shu, Tajamulu, Ming Ape Dware Suradoming, Adore Lanyan Shadribamo, Nadore Landon Shadribamo. How day, poor over there, yes of your horrid day, Yajaro. Shanda Bogu, the Wah. Sudhise ja prinivan sandhavi isu, tonze de bone malai shachi. Peniyama pomlaro, shadri mamhodo. Nibhan salu, shadri bu, mashiro reha. Erobane ubo maturo se. Kushi matrondhare, peone mili. Peone mili, mido kleshire. Eri biro nego nyeng lai de, nyeng lai de ka, lai biro de de cha cha chi, biro li nyeng doa bi, eri nyeng doa de biro li ha pe yao doa le, sha, be ma yao doa le lu pio yin, nyeng doa de lu we pio de ya we shi doa de, no, pe yao doa de lu pio lu ma me ya ra, nyeng doa de li, ti na biro go ti na we nyeng doa ra me. Payao doare sam siu. Anyway, tandia renga trat doare. Tiaru diam ya ya vi kiri ta kong lu kania lo ma pi lu. Tibua di kana yi song ta lai tane de vene. Miro nyein doare lu. Payao doare sam shalom yao. Shame ya lu. Name dase ya lem siro. Name dase sam kana si lu datale. Shoshilu kanna dalu yare, nanshilu kanna dalu yare, mi dalu yare po. Pahama mashire, nyein doare kona mirao leo, lai biro, mi belu yao mla, yao. Pyoje, nyein doavi lupe pyoam. Nibhan sa arita po belu. Nyasabya adilu hoja lu yinpite. Daga, kataka taudama, sotare, nyasabya, Ne mana duye, mana ye piosu ne piosu jine miaso biya ye dobiya mu. Ti dobda ye ne chogu ti meswe. Ne ban ye dobo na le doa. Ne chogu ti meswe. Po yi do de dui ngalu biora bago biora ne le. Ngahalu biora yo bago biora ne le. Ngalu biora ne da di kanau biora ne da. Ngahalu biora ne da di kanau be biora ne le. Tengayaro ngasi lalu so, lai cilai dekama. Tu namanya tu dah ayu dah na.
那路表在这库房没修的，这边哈大差，这边路表在这个哈慢了，这边我下边怎么，哥哥下起来，这边陪下这边来说下起，下来了先对嘛，把的对嘛，对面对嘛，对东对嘛，啊康康对嘛，啊干对嘛。 哎，越对没，不管对没，对对。哎，那里的工作要这边配合着，那是皮抽奶妈了，没抽奶。他的包米了，工龙我手臂了，这边都垮了。哎，这边都垮了，哈，包我手臂了，天面那表的这个大皮的。哎，那路哎，小点难的说啦，小点难的我讲皮皮了，俺都表了皮的。 背下牙肉，顾看那个进来没事，也是要牙啦，那看我牙啦，哎，哪个牙啦，那看我牙啦，来呀个牙啦，喏，看那个牙个牙啦，谁个牙啦说，背下嘛牙说俺们修，俺们书包那路，哦，天面那表了大皮的，这个牙说，这个下肉没对着，哦，哎，那个表啦。 像我人的那怎么想？有人的那的哈，小人的呀哈，俺来毛不？俺来毛不？俺的路地多嘞，不过哈，都看送的多嘞，不过撇的。俺的都看送的，得多嘞，不过也多呀，难瞧，非要多嘞，说啦，姑来下路不呀不？为了可以认多人，来下路不呀的路，认多嘞。 ยิ่งตัวเนี่ยรู้แบบเบี้ยวอะไรแต่จะว่ายังหันหน้าเรียบเรียนนิพพานเนี่ยครับเรียนนิพพานดอยิ่งตัวบีรู้ที่รู้เบี้ยวอะไรเรียนนิพพานยิ่งตัวบีพอเรียนนิพพานแล้วส่งปัตมะกิริตาเรียนนิพพานทุติยะก็ขนาดยิ่งเนี่ยเรียนนิพพานนั้นนักขู่เว้ยนิพพานรู้เบี้ยวอะไรอ๋อเออเส้นทางจิตมันยิ่งน่ากังวลมันยิ่งน่ากังวล อันนี้เนี่ยมาพิชเนี่ยคุ้มทั่วลาเลยเพราะว่าแต่น่าสับพิชเนี่ยเด็ดแต่น่าสีเนี่ยเด็ดปกุเรียร์เนี่ยอินทรามใจผู้พิชเนี่ยที่เนี่ยยิ่งวันนั่งที่เนี่ยพิชเนี่ยตัวอะไรบอกว่าแต่น่ารู้ข้อพิชเนี่ยเสบีพิชเนี่ยจะเช้าวันนั้นมาเลยเว้ยตัวอ่ะพิชเนี่ยเรียนยัตระลีปุระวันนั้นรู้ยิ่งตัวเราเปลี่ยวเราไม่ผู้ นั่งสมาพยาธิเขียนข้อรมูลุสิพยาธิเขียนเนี่ยดูดกว่ามาอุบมาไม่ดีเนี่ยแม่สูพยาธิอายุบ่ตัวเนี่ยไม่เวทจัดอะไรพยาธิเขียนเนี่ยดูกองเงินบ่มาเอร่าตัดตัดดาวาราลูกคอร์ทาวราชินีเราใจนี่เลยเอร่าอุปวัตนาลูกพยาธิ เราวิบวัฒนาสัมผัสเราโลชนะมาพิจารณาลูกเช่นนะที่แต่ยังเจียมีเราในบรรลุเช่นนั้นก็รอเพราะวัฒนาวิบวัฒนาเราไม่ครบตัววิบวัฒนาสระมาพิจารณาไว้ใจเด็กบุกว่าวิบวัฒนาเออแต่ยังมาจริงจริงก็อัตุลูกเจ้าหนี้ยิ่งตัวลูกจูมลาโรระ แต่นายเอ้อายุมาพิพูเอร่าจ้ารอแต่นายเอ้อายุมาพิโนจังกงลู่จูเนียนตัวอะไรอะถ้าในบ้านลูกคอร์เออเราสิ่งนี้จริงเนี่ยมันสิ่งนี้จริงบากว่าเลยส์พอเราเดียร์เราสมัยยาลูกสิ่งนี้เดี๋ยวมีอะไรบ้างลูกพินี้เดี๋ยวมีอะไรบ้างลูกเดียร์ไหมเดี๋ยวจะมาเป็นสุดท้ายไหมมาพิจารณาเดี๋ยวจริงยังไหมพิจารณาสิ่ง ที่จะมาเว้ยไม่ยินดีมาเว้ยเนาะเอรู้สูรตีรักกูไม่ใจมาพิจารณาใจมาทุลุสูรเลยปะเนาะเอรู้พิจารณาใจนี่ที่จะมีตีจริงกูใจนี่เลยสวยเทียบยาเลยเอรู้สูรเลยปะเนาะแต่จะมูที่อ่ะก็ตามันเส้นอะไรวะรู้
다만 복구리 니네야로 보와고 녀인도라고 짜이만 호후 피친일에 떠나시디 쪼져 맞자이후 또도 도카리 종두일라비 수레 가자로시노 맵시다고 짜이라비안해 루예드보 너 왜다 헨리지 사비안어 치마 헨리 사진라레 다 루드바 와베 အဲ့တော့ဝိပဿနာတရားအထုတ်တာဖြစ်နေခြင်းရဲ့အပြစ်တွေကိုသိပြီးတော့မဖြစ်ခြင်းရဲ့အကျိုးကျေးဇူးကိုမြင်အောင်ပရိဒိရှင်လုပ်တာအဲ့ဒါအဲ့ကြောင့်လက္ခဏာနိုင်ပါဘူးနော်ဖြစ်နေခြင်းရဲ့အပြစ်တွေကိုတွေ့လာတယ်မဖြစ်ခြင်းရဲ့အကျိုးကိုတွေ့လာတယ်အဲ့ကြောင့်မှနိဗ္ဗာန်ကိုလက်ခံမှာဖြစ်တယ်ဒါကြောင့်ဝိပဿနာခြင်းစဉ်ကိုခြင်းမှုဆိုပြဟောတာဖြစ်တယ်ဒါကြောင့်တရားချက်ခင်သ
Titodama, Neva Nepadabiro, Hojarapshadu, Puravadaruya Lansum Pandai, Yasavyaye, Hojare Lansum Pandai Sura, Kanalu Kore Doka, Sunta Chenali, Pide Sura, Kozi Gozi, Dishi Nale Viro, Tokari Sunta Pudre, Giridao Chungyao, Chenjan Joko. Ato Jayama Pide, the Dishibi, Jinja, Joko, Bwamia, Ato Do, Munaya, Vasi Gundari. She said, Chaya, Shimpaya, Payadu, Dodo, the Tama Adinyam, Yashima, darling. Devan Chanda Go Yama Bunai Badoja Tama Adinya Yashi Zia Shidanya Leye Tama Devin Sin Chimba Pulu Jayue Abada Dana Tama Dana Daya Lurogo Veduja Bagoi Diyaro Miyako, Yudhi Limya Swa, Mamma Dada, Ayun Thaliye, Najaja Bhagoyi, Diyaro Miyako, Tadaba Wutu, Suzuru Pshin, Pujoja Bhagoyi, Chene Yaku, Ato Pilo Jaya Do, Ikamu di Nivan Chanda e Ajahn Thaupa Pshibha Zedari Ikamu e Phova Gaku Ami Epha Apho Pwa Swimyonya Dima Savi Kavadu Kavada Luna Vyama Dandava Vyadu Ah Amya Amya, we have a go e Kudu Amya, Kodi Yaja, Goni Pivi, Kosin Nepsia, Chana Jadi, Shija Vazi Gondari.